ပါလေဒီအရင်ဆက်ရင်ထိအောင်ဆာမက်ကိုပို့ပြီးတော့လုတ်ဖြစ်တာဗောဒါပေမဲ့အရင်ဆာလုတ်လာဆိုတော့လုတ်ခိုင်းလို့ဒါလုတ်နေရတဲ့သဘောဖြစ်နေတာဗောအဲ့တော့အဲ့လိုဒါတော့အမေနဲ့ဖေကအရင်ချုပ်ချယ်ရမျိုးတော့မဟုတ်ပေမဲ့လေအဲတခါလေတို့မကြိုက်တဲ့သူမျိုးဆိုတာလည်းရှိတာပဲတို့သဘောကျတဲ့သူဆိုတာလည်းရှိတာပဲဒါပေမဲ့အရင်ဆုံးကတော့ကိုယ်စိတ်နဲ့ပဲစိုက်နေလို့မိလေးကချင်ပါအဲ့လိုလေအမေမကြိုက်တဲ့သူအမေကဘာလို့မကြိုက်ပါလဲမသိဘူးအဲ့လိုပြောရင်အမေကြိုက်တဲ့သူဆိုတာအမေကညာဆိုလဲဟိုကဒီညာဆိုလဲဟိုအဲ့လိုမျိုးတွေဆိုတော့လေမသိဘူးဖုန်းကကြတော့လေအရန်ယူသေးရတယ်မှာပါတယ်အမင်းမေဟိုပါပေါ့ပြီးတော့ဖုန်းကြတော့ဆယ်တန်းပြီးမှပဲကင်ဘူးတာပေါ့လေဆိုတော့ဆယ်တန်းအောင်တဲ့ထိမ့်မက်နေနေမှာအိမ်ရဝယ်ပေးဘူးတာဆိုတော့အဲ့ဖုန်းကနေစပြီးတော့ဒီနေ့ချီအဲ့လိုဖုန်းနေပါရင်ပျောက်တာမျိုးပွဲတာမျိုးတစ်ခါမှမကြုံဘူးအဲ့လိုတခုခုဆိုအရန်ယူသေးရမှာပါတယ်ပြီးတော့ဖုန်းဆိုလို့ရှိရင်လည်းအရန်တက်မှုထားရယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပျောက်တာကွဲရတော့မကြုံဘူးအရန်ယူသေးရယ်ပေါ့အဲ့ဖုန်းလေးတွေဆိုလို့ရှိရင်ရဲ့အော်အဲ့တုံးကကြတော့လေလေဖုန်းနေရသိရမလားဟိုဆယ်တန်းအောင်မှပဲဝယ်ပေးကြရလားပြီးပါတိတ်ပြီးတော့ခက်မစားသေးရလားခက်တော့ခက်စားဒါပေမဲ့မေတို့အမေဖေကြတော့လေအဲ့လိုဆယ်တန်းအောင်မှပဲဖုန်းလက်ဆောင်ဝယ်ပေးရဲ့မိဘတွေပေါ့လေအဲ့တော့ဟိုဖုန်းနဲ့ပတ်သက်ပြီးအမှတ်တရတော့ဆယ်တန်းပြီးမှပဲကိုပိုင်ဖုန်းကိုကင်ပစ်တာပေါ့လေအရင်အားကြရတယ်ကြောင်းမှာဆိုလို့ရှိရင်ဆိုတော့အခုကိုရိုင်းကအဲ့တော့ဟိုပထမဦးဆုံးအဲ့လိုဆယ်နှစ်ပြီးမှပဲကင်မှုတာဆိုတော့ဒါအမှတ်တရဖြစ်တာပေါ့လေပထမဦးဆုံးဘဝမှာအဲ့တော့ကကြတော့လည်းရရင်ရပဲဟိုဖုန်းပထမဦးဆုံးကင်မှုကိုဖုန်းနံပါတ်လည်းဘယ်သူမှမသိကြဘူးဆိုတော့တနည်းတနည်းဖုန်းတစ်ခေါက်တော့မလာလို့ကိုဖုန်းကိုပြန်ခေါ်တာအမှတ်တရပေါ့အဲ့ဒါဟုတ်အဲ့လိုအဲ့လိုမျိုးလားအဲ့လောက်ကြီးလည်းမဟုတ်ပါအဲ့လိုဆိုတယ်ဟုတ်အဲကျောင်းတော့ကလည်းဒီတိုင်းကွက်ကိုအေးအေးဆေးဆေးပါပဲကျောင်းတော့ကကြတော့လေဟိုပေါ့မင်းကျက်ဆာအမေနဲ့ဖေကြဒီဆာမိုင်းကိုအရင်အာယုံစိုက်စီခြင်းတော့အဲ့ဆန်တန်းချီကိုအဲ့ဟိုဒါပေမဲ့ဆာအရင်ဟိုပါပေါ့ဟိုလောက်ခဲ့တဲ့ပါလားဆိုတော့ဒါပေမဲ့အများနဲ့တော့အိမ်မှာဂိုက်တီနဲ့တူရှင်နေနဲ့တောက်လျှောက်ကိုမနေ့ကနေပြီးညချီကိုအဲ့လိုလုံပန်းနေရတဲ့လူမျိုးဆိုတော့လေဟိုအဲ့လိုမျိုးအဲတိတ်ပြီးတော့ဟိုပါလေဒီအိမ်ဆယ်ရက်ချီတော့ဆာဘက်ကိုပို့ပြီးတော့လုတ်ဖြစ်တာဗောဒါပေမဲ့အရန်ဆာလုတ်လာဆိုတော့လုတ်ခိုင်းလို့ဒါလုတ်နေရတဲ့သဘောဖြစ်နေတာဗောအဲ့တော့ဆာဘေးဆိုင်လုတ်ပဲအဲအဲ့ဘယ်တော့ကလဲဆယ်ရက်ဆာကိလို့ဆယ်ရက်မတိုင်ခင်ဆာဩဆာဘေးဆိုင်ယူကောင်းလေးနေလားအဲ့လိုလည်းမရှိပါဘူးလို့ဆာကြရင်ပြေးတာမျိုးအဲ့လိုမျိုးလည်းမရှိပါဘူးအမေကြည့်နေပါဆိုလို့မဟုတ်ပါဘူးရိုင်းမှာပဲအဲ့တော့ပါတော့မောင်ဆုံးဆိုဆယ်နှစ်ပြီးတော့မှပါပဲဆယ်နှစ်ပြီးတော့မှရင်းခုန်တာလားမောင်လေးတော့မဟုတ်ပါဘူးကိုအဲကိုကိုတွေပို့ပြီးတော့ crush ပါအဲ့ဆယ်နှစ်ဆိုတော့အဲ့ဒီကိုကြီးကတော့တက်ခွေတယ်အဲ့လိုမျိုးတော့မဟုတ်ဘူးဟိုပါပေါ့အဲအဲ့လိုကိုတွေဆိုတာထက်လို့ကိုကြီးဟိုကတစ်နှစ်လောက်ပဲကြွားရဲသူနဲ့အဲ့လိုမျိုးဆိုရင်တော့သဘောကျပါတယ်တစ်နှစ်အဲ့လိုမျိုးပေါ့ចောင်းတော့ကပြောတာပါဟုတ်ရင်ခုန်နေဆိုတာထက်ဒီလိုပါမယ်ငငယ်တော့ဆယ်ကျော်တက်ကြတော့လေဒီလိုပဲဟိုရင်ခုန်နေဆိုတာထက်အဲ့လိုစိတ်ကစားတာတွေပါတယ်အဲ့လိုမျိုးလေးရောရှိရပါမင်းကလေးရာရာချားလေးတူတူပါပဲเนาะဆိုတော့ဟိုအဲ့လိုမျိုးကြီးဒါပေမဲ့အရန်ချစ်သွားတယ်ပါအဲ့ဒီစိတ်ထဲမှာတော့မရှိဘူးတိတ်တောင်မှတ်မှတ်မိရောအဲ့ဒီကိုကြီးကိုချစ်ပါရောလမ်းမှာတူတူတူတောက်လားအဲ့လိုအဲ့တောင်ကကြိုက်ခဲ့တဲ့သူလားဘယ်လိုမျိုးလဲတိတ်တောင်မှတ်မိချင်တော့လေငါဟိုကတော့မရှိဘူးကျောင်းတော့ကလည်းတကယ်ရောရှက်တက်တယ်တဲ့မှာပါရှက်တက်တယ်ကွက်ကိုနေတဲ့တဲ့မှာပါတော့ပြီးတော့အဲ့လိုမရကြတော့လူတယောက်ကိုကြိုက်တာတို့သဘောကျတို့ဆိုလို့ရှိရင်လည်းအဲ့လိုနည်းစိတ်ကကွက်ကိုပဲနေတတ်တယ်အဲ့လိုတိတ်ပြီးတော့ဟိုဘယ်သူပဲဖြစ်ဖြစ်အဲ့လိုအေးစိတ်နေတတ်တာနည်းနည်းရှက်တက်တာလားဘယ်လိုလဲအဲ့လိုမျိုးတော့မဖော်ပြတတ်ဘူးအဲ့လိုထားတော့ထားမှာပေါ့ထားမှာပေါ့အမေမကိုနဲ့စိတ်အဆင်ပြေတဲ့သူမျိုးဆိုရင်တော့ထားပြမှာပါအဲ့လိုမျိုးလည်းရှိပါတယ်ရှိခဲ့ဘူးပါတယ်အဲ့တော့ဘယ်လိုလုပ်လဲအမေမသိအောင်ဆိုဖုန်းပြောတာမျိုးပေါ့အဲ့လိုဒါတော့အမေနဲ့ဖေကအရင်ကြီးဟိုမျိုးချုပ်ချယ်ရမျိုးတော့မဟုတ်ပေမဲ့လေအဲတခါတည်းတို့မကြိုက်တဲ့သူမျိုးဆိုတာလည်းရှိတာပဲတို့သဘောကျတဲ့သူဆိုတာလည်းရှိတာပဲဒါပေမဲ့အရင်ဆုံးကတော့ကိုယ်စိတ်နဲ့ပဲစိုက်နေလို့မိလေးကချင်ပါတယ်အဲ့လိုလေ
ไอ้ chain way ဘောကလည်းဟိုအရင်တော့အဲ့လိုမျိုးကြီးရောမဟုတ်ပါဘူးတခါလေအဲ့လိုကိုယ်သဘောကျရတဲ့သူမျိုးဆိုရင်တော့ဖုန်းပြောကြည့်ရပဲဖြစ်ဖြစ်အဲ့လိုမျိုးလေးတော့ဟိုပေါ့သူဒီလူရဲ့စိတ်အခြေအနေစိတ်ခံစားမှုတွေအဲ့လိုမျိုးနည်းသိအောင်လေ့လာပြစ်တယ်ပေါ့လေဟုတ်အဲ့လိုတော့မရှိဘူးအဲ့လိုတော့မရှိဘူးပါဟိုအမေနဲ့ကတကယ်ဘယ်လိုပြောရမလဲအမေတိပါလေတော်တော်များဟိုပါပေါ့ဟိုကိုနဲ့ခင်တဲ့သူတွေရင်းနေတဲ့သူတွေဆိုအကုန်လုံးတိပြီးသားဆိုအဲ့လိုမိတ်ဆက်ပြီးကြာကြတော့ကိုတကယ်ဘယ်လိုပြောရမလဲအဲ့ဒါကြောင့်မပြောတတ်ဘူးနောက်တော့မိတ်ဆက်ပြီးမှာပေါ့ရှိနိုင်အမေမကြိုက်တဲ့ခင်ဗျားတော့ဘူးအမေမကြိုက်တဲ့သူအမေကဘာလို့မကြိုက်မှလဲမသိဘူးအဲ့လိုပြောရင်အမေကြိုက်တဲ့သူဆိုတော့အမေကဒီဟာဆိုလဲဟိုပါဒီဟာဆိုလဲဟိုအဲ့လိုမျိုးတွေဆိုတော့လေမသိဘူးကိုကအဲ့ဒါကိုကြိုက်တဲ့သူအဓိကပဲလို့เมอันน่ะမျိုးလဲအမေကမရှိဘူး तू อ่ะမင်းလေးကိုဥတုနေရမြားနေရတိရမှာအဖေနဲ့မေရအဲ့လိုလဲမောင်ကိုကြိုက်တဲ့သူတော့ကိုယူမှာဒိတ်တာရောအဲ့အဲ့လိုဆိုတော့အေးစစ်ရှိရဲ့ဒိတ်မျိုးလေးဆိုတော့မေရကိုသဘောကျတယ်အဲ့အဲ့လိုမျိုးပေါ့တောင်းနေတရားအဲ့လိုစကားပြောကြည့်ပြီးရောပေါ့လေအဲကို့အကြောင်းနဲ့သူကြောက်လိုမျိုးလေးအဲစကားပြောတဲ့ဟာမျိုးလေးသဘောကျအေးစစ်ရှိရဲ့ပုံစံမျိုးလေးပေါ့အဲ့လိုနေရာလေးမှာ